နတောဘိခဝေတတ္တောသုလဘရူပောယောနမာတာဘုဒ္ဓပုဗ္ဗောယောနပိတဘုဒ္ဓပုဗ္ဗောယောနဘာတာယောနပကိနိယောနဗုဒ္ဓောယောနတိတဘုဒ္ဓပုဗ္ဗာတိဘိခဝေစေတယံတို့ယောအကျဉ်တုတိနမာတာဘုဒ္ဓပုဗ္ဗောရှင်းနေအမိမဖြစ်စဖူးယောအကျဉ်တုတိကနပိတဘုဒ္ဓပုဗ္ဗောရှင်းနေဖခင်မဖြစ်ခဲ့စဖူးယောအကျဉ်တုတိနဘာတာဘုဒ္ဓပုဗ္ဗောရှင်း၌မောင်ဘွားမဖြစ်ခဲ့စဘူးယောအကျဉ်တုတိနဘဂင်နီဘုဒ္ဓပုဗ္ဗောရှင်း၌ညမအမမဖြစ်ခဲ့စဘူးယောအကျဉ်တုတိကနဗုဒ္ဓဘုဒ္ဓပုဗ္ဗောရှင်း၌သာမဖြစ်ခဲ့စဘူးယောအကျဉ်တုတိနတိတဘုဒ္ဓပုဗ္ဗောရှင်း၌သမီမဖြစ်ခဲ့စဘူးသောတတောထောဘဝနိဝေရှိရှိကာလမိဘစသည်မဖြစ်ဘူးတဲ့ပုဂ္ဂိုလ်မျိုးသည်နတုလပါရူပောရလွယ်သောသဘောမရှိပေ။မန္တရခိကသိပြီးရှင်းလျားကြတယ်နော်။ဉာဏ်နဲ့အစဉ်လျောက်ပြီးလှမ်းမြှောက်ပြီးကြည့်တော့လည်းမသိအပ်တဲ့အစရှိတယ်။အဲ့လိုရှင်းလျားတဲ့တန္တရခိမှာအမိမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်ကိုလှမ်းကြည့်။မရနိုင်ဘူးနော်။အဖမတော်ခဲ့ဘူးတဲ့ပုဂ္ဂိုလ်ကိုလှမ်းမြှောက်ပြီးကြည့်လိုက်မရလွယ်တဲ့သဘောမရှိဘူးအကိုညီငယ်မတော်ခင်ဘူးတဲ့ပုံကိုယ်တွေကိုလှမ်းမြှော်ပြီးကြည့်လိုက်ရလွယ်တဲ့သဘောမရှိဘူးအမမတော်ဘူးတဲ့ပုံကိုညမမတော်ခင်ဘူးတဲ့ပုံကိုယ်ကိုလှမ်းမြှော်ပြီးကြည့်လိုက်ရလွယ်တဲ့သဘောမရှိဘူးသာမဖြစ်ခဲ့ဘူးတဲ့ပုံကိုသမီးမဖြစ်ခဲ့ဘူးတဲ့ပုံကိုယ်ကိုလှမ်းမြှော်ပြီးကြည့်လိုက်ရလွယ်တဲ့သဘောမရှိကြဘူးတခုသောဘောမှာတရားရီအမေဖေးတော်ခဲ့ဘုရားလည်းရှိမယ်။သာဖတ်တော်ခဲ့ဘုရားလည်းရှိမယ်။ညီကိုမောင်နှမတော်ခဲ့ဘုရားလည်းရှိမယ်။သန္ဒရာခိကသိပြီးရှင်းလျားကြတယ်။ဒါကြောင့်တသမတသမိန်ပုဂ္ဂလေဧဝံစိတ်တံဥပ္ပါတိဓဗ္ဗံ။တသမထိုကြောင့်တသမိန်ပုဂ္ဂလေထိုပုဂ္ဂိုလ်အပေါ်၌ဧဝံဤသို့စိတ်တံစိတ်ကိုဥပ္ပါတိဓဗ္ဗံဖြစ်စေအာ၏။တသမိန်ပုဂ္ဂလေဆိုတာဘယ်ပုဂ္ဂိုလ်လဲ။ဒင်းကိုပြောနေတာနော်။ဒင်းကိုပြောနေတယ်ဟိုဒီကောင်မကိုနည်းနည်းလေးမှစိတ်ကဖြေလို့မရဘူးဒီကောင်ကိုနည်းနည်းလေးမှစိတ်ကဖြေလို့မရဖြစ်တယ်နော်တသမိန်ပုဂ္ဂလေထိုမကျေနပ်တဲ့ပုဂ္ဂိုလ်အပေါ်၌ဧဝံဤသို့စိတ်တန်စိတ်ကိုဥပ္ပါတိတ္တပံဖြစ်စေအပ်၏ဘယ်လိုဖြစ်စီရအယံကိရာမေအတိနေမတဟုတ်တော်ဝါဒတမတေကောစီယပရိဟရိတဝါမௌဒဂရိတာခေလတင်္ဃာနိဂာတိနိဟရိစန္ဒနံဝိယအာသိကုသမာနအပနိတဝါဥရေနိစ္စပင်တိအင်္ဂေနပရိဟရမာနဘောတိတိအယံဤသူတိကအတိတေရှေ့လွန်လေခဲ့ပြီးတဲ့အတိတ်ကာလ၌အတိတေရှေ့လွန်လေပြီးခဲ့တဲ့အတိတ်ကာလဘဝတစ်ခု၌မေင္ကဤမာတအမိတိဟုတ်တော်ပါဖြစ်၍ဓတမသည်ဆေလတို့ပတ်လုံးကုသိယဝံကြာတိုက်ဖြင့်ပရိဟရိတဝါလွယ်၍မௌဒဂရိတာခေလသင်္ဃာနိဂာတိနိကျင်ငယ်ကျင်းကြီးတရွေးနှံ့အစရှိသည့်တို့ကိုဟရိစန္ဒနံဝိယစန္ဒကုကဲ့သို့အဇိကုသမနောဆက်စုပ်ယောရှာခြင်းမရှိသည့်ဖြစ်ပေအပနိတဝဖေရှားသုတ်တင်၍ဥရေနယင်ဖြစ်သာတင်တော်ဖုံးလွှမ်းလျက်အင်္ဂိနာကိုလည်းအင်္ဂါကျင်ငယ်ဖြင့်ပရိဟရိယာ